ဘုဒ္ဓံကြောင့်ရဲ့အရှိပဲပြိမမုဒ္ဒကားပေါက်နေရင်လဝဲလက်ရာတစ်ဖက်တစ်ချက်စီမာတော့ရတ်တော်မူဗုဒ္ဓဆင်းသူတော်၆စုကိုဖူးမြော်ကြမှာဖြစ်ပါတယ်ဘုရားဆင်းသူတော်များဟာအစီအစဉ်အတိုင်းနေရင်တစ်ဖက်မှာသုံးစုစီရှိနေပြီးတိတတဝါပေါင်းကိုဘေးအန္တရာယ်ကင်းဝေးစေကြောင်းကာကွယ်ဟန့်တားနေပုံအာဘိယမုဒ္ဒရာ ဘောအားတော်ဘောညာလဘောအားတင်ပြီးဇံဝင်စားနေပုံဇာနာမုဒ္ဒရာတို့ဖြစ်ကြပါရဲ့ရှင် ထောင်ရှိရာကိုဆက်တခုမှာမြေဘုရားအန်တော်လုံးကျုံမွဲ့တွင်မြောက်ဦးမြို့ပေါ်မှရှိအဓိကကြားတဲ့ဘုံတော်ကြီးကျောင်းတွင်မှာအစစ်စင်ပြောင်းရွှေ့ကိုဝင်ခဲ့ရမှာအခုအခါဖန်နူးလာဘုံတော်ကြီးကျောင်းခေါ်ဆန္ဒမုဏိဘုရားကြီးကျောင်းတိုင်မှာစနေတကျတင်ကျောင်းဆောက်လုပ်ပြီးလုံကျုံစွာထားရှိအပူဇော်ခံရရဲ့ရှိနေပါတယ်ရှင် ဝေတာလီကျောင်းလေးကမြို့တီမဟာတိုင်းဆိုင်ဂရာမင်းကြီးရဲ့မိဖုရဲ့ကောင်းကြီးသူပပါဒေဝီဟာအိန္ဒိယတိုင်းကပိလဝတ်ပြည်မှာတက်ကြသာဂီဝင်မျိုးနယ်ဖြစ်တာကြောင့်တက်ကြမုဏိဆင်းသူတော်ကြီးကိုအိန္ဒိယတိုင်းကပိလဝတ်ပြည်မှာရခပူရာတိုင်းဝေတာလီပြည်သို့ပြန်ဆောင်ရန်စီလွတ်ခဲ့ပါတယ်
Sindhu Roji Ho Pin Sang Lare Yuatim Oji Ha Raka Bura Dan Ewe Shaku Aka Mya Umyo Poro Mupiyazi Dishi Ya Ni Shwe Siwa Chong Tainsi Yewe Kanao Yang Ma Yauji Lili Mo Nai Mi Bi Nimyo Kewaare Baba Dewi Mibiyaji ha Eri Chang wo cha di de ka Hiya wo mapu dwe lai ya re dwe Saito ka yao khe ba re Da chao Piyinji ha Karinne tau ya nasa kwa na ku ma Elon ji ma re chao do ni dro ngu Paliyo sinu ba tu lo bi Da chao mu ni piya sinu goza Kwa huye puzo zi ghe ba re